အိန္ဒိယမြန်မာနယ်စပ်စကိုင်းတိုင်းဒေသကြီးတမူးမြို့နယ်အတွင်းရှိရကွက်အချို့နှင့်ကျေးရွာအချို့မှာရေရင်းများရေပြက်လက်ခြင်းတွေဖြစ်ပေါ်လျက်ရှိတယ်လို့သိရပါဗျ။တမူးမြို့နယ်အတွင်းရှိရေရှားပါတဲ့နေရာတွေကိုမိသက်ဦးစီးဌာနမှရေကားများဖြင့်တွားရောက်လှူဒန်းပေးလျက်ရှိတယ်လို့သိရပါဗျ။တမူးမြို့မှရေအကူအညီပေးနေသူကိုစုတန်းကလည်းအခုလိုပဲပြောပါဗျ။ဟုတ်ပါရဲ့ကျွန်တော်ကလေရေတွင်းနေရဟုတ်လို့တွင်းနေလေလက်တူးတွင်းနေပေါ့။ဟောငင်တွင်းနေဟုတ်တယ်ဗျ။သူကငင်တွင်းကိုမှဘယ်လိုဖြစ်လဲတော့ကိုကျွန်တော်နောက်ထပ်နေပြီးတော့ပြန်နှိုက်တယ်ဆိုရင်လေဟိုဘယ်လိုပဲရေမထွက်လာဘူး။အဲမျိုးတွေပေါ့။တချို့လေကြော်လဲထွက်တယ်တချို့ကြော်လဲမထွက်ဘူးအဲမျိုးဖြစ်တယ်။ဒါပေမဲ့ဟိုအနောက်တွေပဲထွက်တော့ပါဘောလို့နည်းနည်းတောက်လို့အဆင်မပြေတော့ဘူးပေါ့။ဂျန်ချိုးရေလောက်တော့ရတယ်။ဟောတပတ်နှစ်ပတ်လောက်တော့ရှိသွားပြီဟုတ်။အဲ့လိုမျိုးဆိုရင်ကျွန်တော်ဒီလောက်ဆိုရင်တော့စီပင်ဒီပင်ကလည်းတခါလေတော့ရှိတယ်ဒါပေမဲ့နည်းနည်းနည်းတယ်လို့ပြောမှာပေါ့လေကျွန်တော်ဆင်တော့ဒီခံမီတာကတော့ခုနပြောလို့ပေါ့လေဘယ်နေရာပဲနေနေဟိုရရနေရာသူကလည်းလွယ်လဲလွယ်တာကိုကားလဲပေါ်တော့ကျတော့နောက်ပြီးဒီစီပိုင်းညာဆိုတော့လေသူကနေပြီးတော့မလောက်ဖက်နဲ့ကျွန်တော်ကနေပြီးတော့လွတ်တိုင်းလိုင်းနဲ့ငါတို့ကစီလေးနည်းနည်းလူခဲဦးမယ်ပိုင်းညာမျိုးလည်းမျိုးလေးလည်းရှိလာတာပေါ့ရေရှားပါမှုနဲ့ပတ်သက်ပြီးတမူးမျိုးနဲ့အမျိုးသားလွတ်တော်ကိုစလဲဥမမောင်လက်မလဲအခုလိုပဲပြောပါတယ်ဟောကျွန်တော်တို့ရည်ရည်နေတူတာပဲရှိတာပေါ့လေကျွန်တော်တို့သူ့လက်လောဖြစ်နေတဲ့အချိန်မှာတော့ကျွန်တော်တို့ဘာမှမလုပ်နိုင်ကျွန်တော်တို့ကလည်းဟိုအဝီးရောက်နေဆိုရည်ရှားတာဒီလိုပါဒီနေ့ကဒီခါတိုင်းနေတဲ့စာရင်ပို့ပြီးတော့ပူပြင်းနေရတယ်လို့ရှိတဲ့အခါကျတော့ရည်ရှားတာပေါ့လေဟုတ်ကဲ့အရင်နှုံးတွေကလည်းဂျုံမှုပါလေ၄နှစ်တစ်ချိန်ကနေဒီချိန်တော့ရည်ရည်နေမှာရည်ခမ်းတာဟုတ်ကဲ့ချောင်းထဲကနေရည်ဒီဟိုတည်လာခဲ့ရတာဒါမျိုးတွေဂျုံမှုတော့ပေါ့အခုလည်းဒါဒီနှစ်ကလည်းပဲထူးခြားတဲ့နှစ်ပေါ့လေရာသီဥတုပေါ်ပြန်တဲ့အတွက်ကြောင့်ပို့ပြီးတော့ပူလာတယ်အဲဒါကြောင့်ရေလေးနေနေခန်းတယ်အဲဒါကြောင့်ဒီလိုအလူရှင်တွေကလည်းပဲမီတာကားနဲ့ရေတွေပြီးတော့ဖြန့်ဝေပြီးတာရှိပါတယ်ဒါမျိုးနဲ့ကျွန်တော်ခံစားမှုကောင်းပြီးရစီစဉ်နဲ့လုပ်ပြရတဲ့ရှိတာပေါ့လေနော်ကျွန်တော်တို့ကတော့ဒီရေလေးနေရေကနေဒီပြည်တော်စုဘတ်ဂျက်လွတ်တော်ဘတ်ဂျက်ဆက်မှတွေတိုင်းတိုင်းဘတ်ဂျက်ဆက်မှရေလေးရေကနေသင်္ဆန်းကြီးတွေတွေ့ပြီးတာတွေတော့ကျွန်တော်တို့ကပုံမှန်နှစ်ဆင်းလုပ်နေကြတိုင်းလုပ်ပြီးတာပေါ့လေနောက်ပြီးတော့ကျွန်တော်တို့စီဗင်ကနေတောင်းယူထားတဲ့ဟုတ်တယ်ရေပေးဝေးဟောရေကန်ကြီးလုပ်ထားရှိပါတယ်ဒါပေမဲ့လည်းပဲအဲ့ဒါလည်းပဲတိတ်ထိအောင်မရှိသေးဘူးဒီရေပိုက်တွေကအိမ်ကိုရောက်တာကတိတ်မရှိသေးဘူးဒီအိမ်ကိုရောက်ဖို့ယူပြန်တော့မယ်ဆိုရင်လည်းဒီပိုက်ပိုးတွေရေမီတာပိုးတွေက9000 8000သိန်းလောက်ကျမှာဆိုတော့တချို့တွေကများတယ်ထင်ပြီးတော့ယူကြတာလည်းရှိပါအိမ်တိုင်းလိုမှလည်းရေရင်းရှိနေတဲ့ခါကျတော့ရေကိုထိတ်ဝေးပြီးတော့ဟိုမှာယူချအောင်ပေါ့နော်အဲ့ဒီရေကိုတော့ဟောအဲသို့တော်လည်းအခုရေရှားပြီဆိုတဲ့ခါကျတော့ဒါလိုချင်လာတဲ့အနေအထားရှိတာပေါ့ဥပမာဘုတ်တုလန်းဆိုရင်ဒီကလေးမျိုးဘက်ကလာမယ်ဆိုရင်ဒီညာဘက်မှာပဲပိုက်ရှိတယ်ဘယ်ဘက်မှာပိုက်မရှိဘူးပေါ့လေဟောအဲဆိုနည်းနည်းလေးအဲ့ဒါလေးတွေလည်းပြည့်ပြင်အောင်ပါပေါ့အများကြီးကျွန်တော်တို့နေပူချိန်မြင့်တက်မှုကြောင့်တမူးမျိုးမှာယခုနှစ်အတွင်းရခိုင်နှစ်ကထက်ရေရှားပမှုပုံမိုဆိုးရွားတယ်လို့သိရပါတယ်